มิงลาบาที่นี่เชียร์เราไม่ดึงกันเลยอ่ะรอฉันรู้คอมพิวเตอร์เองก็ดีด่าดีกูซีดีดีวีดีเองกูเปิดเทปด้วยอ่ะมันเลยสุราอู้เชียร์เราไปมาพิบาร์เลยมิมิคอมพิวเตอร์เองก็ดีด่าดีบ่เนาะเปิดดีด่าดีเลยสุรามิมิพิลูทาร์เลยฉันรู้ที่สายทาร์เลยภายในเว็บพีพีดีโซเวดีด่าดีเว็บพีพีพี่อ๋อได้บ่งดีเว็บพีพีบ่เนาะสักทีที่ดีภายในกูฉันรู้ว่าซีดีดีวีดีเองกูเทปด้วยเนี่ยข้ามาฉันรู้เปิดถอยได้ยามเลยสุดอ่ะดีกว่านี้เนี่ยจันทร์รู้เช่นเช่นรู้ว่าบาร์เลยอะไรอย่างเราจันทร์รู้ดูรู้เอสเปซสุดเลยโซเวลิตคุชิอาบามะเอ๊นั่นมันเนี่ยนี่เนี่ยจันทร์รู้ดีวีดีอาร์ดบลูรู้ขอเลยไดรฟ์คู่จันทร์รู้คอมพิวเตอร์มาชี้อาบามะเนาะที่เนี่ยเช่นวิสุลุชิเนาะจันทร์รู้ดีคอมพิวเตอร์เองก็ดีได้อยู่จันทร์รู้ซีดีเดียดีวีดีเดียวเทด้วยนายมาพิบาร์เลยไอ้เราจันทร์รู้ดีคอมพิวเตอร์มาจันทร์รู้ดีรู้ซีดีไดรฟ์ดีบ่เนาะดีซีดีอาร์ดบลูไดรฟ์ดีเว็บพีพีดีวีดีอาร์ดบลูไดรฟ์ดีเว็บพีพีเราดูเต็ดเซ็นเตอร์มาพิเศษเนาะเราดูเดสก์ท็อปคอมพิวเตอร์เว็บพีพีแล็ปท็อปคอมพิวเตอร์เว็บพีพีดีไดรฟ์ดีเต็ดเซ็นเตอร์มาพิเศษดีซีดีดีวีดีไดรฟ์ดีมาโซลูชันมีอสารีเนาะอันใหญ่สีบาร์เลยเราดูออสซูไลออนอสซีดีเว็บเนาะโมเดลมีอสองเดียสีเดียดีไดรฟ์ดีอาโซลูชันเราดูยี่โน่ไอดีบูรีเนลาร์เลยเนาะคุณเอาไปมาสตาร์บูรีเนลาร์เลยเนาะดียูเอสซีปูปงจันนี่อาร์เราดูดีไอซานเนไดรฟ์นี่เนี่ยเราดูต้องบูจาร์เลยเนาะไอดีบูเนี่ยสตาร์บูอาร์เราดูอินดานเนไดรฟ์นี่เนี่ยต้องบูจาร์นิโรบันนี่เนี่ยเราดูดีไดรฟ์ดีบ้านเนี่ยขามาเราจันทร์รู้ดีกว่าสปีเนี่ยบ่เนาะสปีเนี่ยเราลบบาร์เลยจันทร์รู้ดีวีดีซีดีเรามาสปีดีด้วยมีอะไรพิบาร์เลยจันทร์รู้ดีวีดีซีดีเอ่อปอมายีท่าเลยบ่เนาะไอ้มาบลาวสปีเนี่ยเอสปีล่าซีดีสปีล่า24สปีล่าบ่เนาะไอ้เรามียีท่าอะไรด้วยมีอะไรพิบาร์เลยจันทร์รู้ดีซีดีดีวีดีไดรฟ์ดีมาโซลูชันมีอุซ่าหนีเนี่ยบ่เนาะงามมีจันทร์รู้ชี้เลยบ่เนาะงามมีก็เราจันทร์รู้คุณดาวส่งว่าเราจันทร์รู้ดีวีดีอาร์ดับเบิลยูเว้ต้องจ่ายเลยวะเนาะโหยังน้องว่าสูรุษีจันทร์รู้ซีดีรอนี่ชิมะซีดีอาร์บลูรีชิมะซีดีรอนี่ย่ารอจันทร์รู้รีสลูเวียมะวะเนาะดีไรลูไม่ย่าอูวะเนาะดีรีสูราเราจันทร์รู้ซีดีเดียฮาริโอจันทร์รู้เปลี่ยนมีรอพ่นจีเดียข้ามาดาวรีเดลูขอเลยวะเนาะไรก็รอดีซีเดียโอเทมะสูรุษีจันทร์รู้ดาวไรเดลูขอเลยวะไอ้รอจันทร์รู้ซีดีรอนว่าสูรุษีรีสจะมีเดียโอเวตัวลูลูไปบาร์เลยนะ CD RW ก็တော့ตัว RW ဆိုတာကျွန်တော်တို့ reach write ပေါ့เนาะ CR CD RW ကတော့ဒီ CD ကိုကျွန်တော်တို့ read လို့လည်းရတယ် write လို့လည်းရတယ်ပေါ့เนาะเนาะနောက်တစ်ခုအနေနဲ့ combo drive ပေါ့ combo drive ကဆိုလို့ရှိရင် CD တွေကို read လို့ရမယ် write လို့ရမယ်ပြီးရင် DVD ကိုပါ तू က read ပေးတယ်ပေါ့เนาะဒါပေမဲ့ DVD ကို तू ကမ write ပေးနိုင်ပါဘူးအဲအနောက်မှာဆိုလို့ရှိရင်ကျွန်တော်တို့ DVD ရောနေပေါ်လာတယ် DVD ရောနေရဆိုလို့ရှိရင် DVD ကိုကျွန်တော်တို့ဖတ်နိုင်တယ်နော် DVD CD DVD ကို तू ကနှစ်မျိုးလုံးဖတ်နိုင်တယ်ဒါပေမဲ့ तू ကမ write နိုင်ဘူးပေါ့နော်နောက်ဆုံးအနေနဲ့ကတော့ကျွန်တော်တို့ DVD RW ပေါ့ DVD write ပေါ့နော်ဒီ drive ကဆိုလို့ရှိရင် तू ကအကုန်လုံးလုပ်ပါတယ်ကျွန်တော် CD တွေရော DVD တွေရော तू က read လဲ write နိုင်တယ် write လဲ write နိုင်တယ်ပေါ့ CD တွေကို data တွေထည့်ချင်တဲ့အခါမှာကျွန်တော်တို့ရဲ့ဒီ drive ကwrite လို့ရတယ်ဒီ write လို့ရတယ် drive ဖြစ်ရပါမယ်အဲ့တော့ဒီ DVD ဒီလို DVD RW ဆိုတဲ့ဒီ rewrite drone တွေကိုတက်ဆင်ထားမှာဖြစ်ပါတယ်ဒီလိုတက်ဆင်ပြီးသွားပြီဆိုလို့ရှိရင်เนาะကျွန်တော်တို့နောက်တစ်ခုအနေနဲ့ Nuro Express ဆိုတဲ့ software လေးရှိလို့ရှိရင်ခွေပေါ်ကို data တွေတင်လို့ရပါပြီပေါ့เนาะအဲ့တော့ကျွန်တော်တို့ data လေးတွေတင်ကြည့်လိုက်အောင်အဲ့တော့ကျွန်တော်တို့ဒီ Nuro Express ဆိုတဲ့ software လေးတွေပေါ့เนาะရှိရင်မမီကွန်ပျူတာမှာ install လုပ်ထားရမယ်เนาะ install လုပ်ပြီဆိုရင်တော့ဒါလေးကိုဖွင့်လိုက်မယ်ဟုတ်နော်ကျွန်တော်ဒီဗီဒီယိုလေးမှာတော့ဒီကွန်ပျူတာရဲ့ data တွေကိုကျွန်တော်တို့ write ပြမှာဖြစ်ပါတယ်ဒီ neuro software မှာဆိုလို့ရှိရင်ကျွန်တော်တို့ data တွေကို write တာရှိတယ် music တွေကို write တာရှိတယ် video တွေကို write တာရှိတယ်เนาะဒီဗီဒီယိုလေးမှာတော့ကျွန်တော် data တွေကို write တာကိုပဲအဲပြပြမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီမှာတွေ့မြင်ရမယ်neuros မှာ data ဆိုတာကိုရှိမယ်ပေါ့เนาะ data လေးကိုဒီမှာဝင်လိုက်မယ်ဝင်လိုက်ပြီတာ ਨੇ ကျွန်တော်တို့ဒီ data cd ရဲ့ data dv ရဲ့ရှိရယ်ပေါ့เนาะမိမိက data cd ဗမ်းမယ်ဆိုရင် data cd ကိုရွေးပေးရမယ် data dv ဗမ်းမယ်ဆိုရင် data dv ကိုရွေးပေးရမှာဖြစ်ပါတယ်เนาะဒါဒီ neuro software မှာတော့ဒီ computer တစ်လုံးနဲ့တစ်လုံး 2G မှတူလိမ့်မယ်ဒီတော့ neuro software อ่ะဆိုရင် version တွေအများကြီးရှိရယ်ပေါ့เนาะဒါ version ပုံစံတစ်ခုနဲ့တစ်ခုလဲနည်းနည်းလဲကွဲပြားရင်ကွဲပြားသွားနိုင်တယ်ပေါ့เนาะเนาะဒီအသုံးပြရတဲ့အပိုင်းတွေကတော့အတူတူပါပဲကျွန်တော်တို့ data ကိုဝင်မဲ့ဝင်ပြီးရင် data CD နဲ့ဗမ်းမဲ့ဆိုစေတာ CD ကိုရွေးပေးရမယ်
DVD เนี่ยแบบมาเลยสุดที่ DVD ยูบีอ่ะเนาะฉันว่าเราที่มา Data CD นี้ก็ยูบีได้ไหมบ่เนาะยูบีตัวนี้ส่วนลึกสิเนาะฉันที่มีมิโดะคอมพิวเตอร์ไดรฟ์เท่าที่ CD หลุดเลยที่จะเทท่าบีอ่ะบ่ไหมเนาะฉันว่าเราแบบโอ้ที่ไรฟ์ด้วยบ่เนาะที่ CD หลุดเลยที่จะฉันว่าเราเทท่าบีอ่ะที่มาส่วนลึกสิฉันว่าเราที่ลูdata ยูไลเตอร์ดีมาดีโลปาวลีบอลามะเนาะดีโลปาวลีบอลาบีဆိုလို့ရှင်ကျွန်တော်တို့ဒီမှာ s ကိုယူပေးရမယ်အဲ့မှာကျွန်တော်တို့ဗမ်းမဲ့ data တွေကိုဒီထဲကိုထည့်ပေးရမှာဖြစ်တယ် cd ထဲကိုထည့်မယ်ဥမာပုံမဲ့ဆိုပါဆိုဥမာပုံမဲ့ဖြစ်ဖြစ်စာပဲဖြစ်ဖြစ်ပေါ့เนาะကြိုက်တာကိုယူပေးရမယ်ပေါ့เนาะ data ကတော့ကျွန်တော်တို့ကြိုက်တဲ့ဖိုင်မှန်သမျှအကုန်ထည့်လို့ရတယ် music ပဲထည့်တယ်วิดีโอแท้ๆเจอเราซาไฟล์นี่เว้ยแท้ๆเนาะดีแต่บုံนี่เว้ยแท้ๆกုံใจตาแท้เลยได้ดาใบแม้เราพ่นในญามาจ้ะเนาะคอมพิวเตอร์โหเว้ยอต้องอยู่เลยได้เนาะดีคอมพิวเตอร์โหเว้ยต้องอยู่พี่รอดีเปลี่ยนพี่รอรีโหลดไว้ได้เนาะดาก็ดีดาเลยเนาะตะชู่จ้ะเนาะเราโหมิวสิกดีก็แท้ไล่ได้วิดีโอดีก็แท้ไล่ได้ดาใบแม้เราออฟเซตจีเนี่ยตัวพ่นในคามาไม่ย่าดาမျိုးนี่สิเนาะดา data เนี่ยบันหน้าได้ด้วยเราดีออฟเซตดีมาဒါမဖတ်နိုင်ပါဘူး format မမှန်လို့ရှိရင်ကျွန်တော်တို့မဖတ်ပါအောင်အဲ့တော့ကျွန်တော်တို့ DAA data ဆိုလို့ရှိရင် computer မှာပြန်ကြည့်ဖို့အတွက် data တွေသိမ်းဆည်းရတာပေါ့နော်အဲ့တော့ကျွန်တော်တို့ထည့်မဲ့ဖိုင်တွေကိုမှရွေးလို့ရပါတယ်ကြိုက်တာရွေးလို့ရတယ်ပေါ့နော်ကြိုက်တဲ့မှာပုံတွေစာတွေကျွန်တော်တို့ micro software နဲ့ရိုက်ထားစာတွေတပ်ပုံတွေနော်ကျွန်တော်တို့အားလုံး PDF ဖိုင်တွေကြိုက်တဲ့ဖိုင်တွေကိုကျွန်တော်တို့အကုန်ထည့်လို့ရပါတယ်ဒီမှာကျွန်တော်တို့ data အနေနဲ့ဝင်သွားပြီပေါ့နော်ဒီနားမှာအပြာစိမ့်အောင်တန်းလေးနဲ့ပြလာတယ်ပေါ့နော်ဒီမှာသူကဒီအနီတန်းလေးအထိကျွန်တော်တို့ data တွေကိုထည့်လို့ရပါတယ်ဒီမှာတော့ကျွန်တော်နည်းနည်းလေးပဲထည့်ပြီးတော့ဘန်းပြမှာဖြစ်ပါတယ်အဲ့တော့ဒီလို data တွေထည့်ပြီးသွားပြီဆိုရင်တော့ next ကိုနှိပ်လိုက်ပါ next ကိုနှိပ်ပြီးပြီဆိုလို့ရှိရင်ကျွန်တော်တို့ speed ရွေးရပါမယ်နော်ဒီဘက်မြားလေးကိုနှိပ်လိုက်မယ်ဆိုလို့ရှိရင်ဒါ speed လေးပေါ်လာမယ် speed မှာဆိုလို့ရှိရင်ကျွန်တော်တို့ CD ကိုဘန်းမယ်ဆိုရင်တော့ဒါ16နဲ့ပဲဘန်းပါนะ speed นี้เลย quality อ่ะปูกาวนี่ဖြစ်ပါတယ်အဲ့တော့ DVD ဘန်းမဲ့ဆိုရင်တော့ HP ပေါ့เนาะ HP 60 speed ဘန်းလို့ရတယ် CD ဘန်းမဲ့ဆိုရင် 60 speed ကိုပဲရွေးထားမယ်เนาะဒီမှာ write speed ဆိုတာရှိတယ်ပြီးရင်တော့ကျွန်တော်တို့ current recorder ကတော့ကျွန်တော်တို့ရဲ့ဒီတက်ထားတဲ့ DVD drive ကိုရွေးပေးရမှာဖြစ်တယ်ပေါ့เนาะပုံမှန်အားဖြင့်တော့ကျွန်တော်တို့ဒီမှာ auto ရွေးပြီးသားပါအဲ့တော့ဒီမှာ disk name ကိုလည်းကျွန်တော်တို့ကိုကြိုက်တဲ့နာမည်ပေးလို့ရတယ်ပေါ့နော်ပြီးရင်ကျွန်တော်တို့ဒီအောက်မှာရှိတဲ့ multi session ပေါ့နော် multi session ဆိုတာကျွန်တော်တို့နောက်ထပ် data တွေဒီ CD ထဲကိုထပ်ထည့်မယ်ဆိုလို့ရှိရင်တော့ဒီမှာအမှန်ကြီးလေး check ပေးရမှာဖြစ်ပါတယ်တကယ်လို့ဒီနောက်ထပ် data တွေဒီထဲကိုထပ်မထည့်ကျင်တော့ဘူးထပ်မပန်းကျင်တော့ဘူးဆိုရင်တော့ဒီအမှန်ကြီးကိုဖြုတ်ပြီးတော့ ban လို့ရပါတယ်ဒါဆိုလို့ရှိရင်တော့ဒီ CD ကိုဒီစီရနောက်ထပ်ဒီပါ data မှာထပ်ထည့်လို့ရမှာမဟုတ်ပါဘူးဒီကလေး data တွေထပ်ထည့်ခြင်းလေဆိုရင်တော့ဒီ multi session လေးကိုအမှန်ကြီးချစ်ပေးရမှာဖြစ်တယ်ပေါ့နော်နော်ဒီ multi session လေးကိုအမှန်ကြီးချစ်ထားမယ်ဆိုလို့ရှိရင်သူက number out ကိုပြီးမှသူကမှိန်သွားတယ်ပေါ့နော်ဒီကတစ်ချက်တည်းဘန်းလို့ရမယ်လို့ဆိုသူကပြောတယ်ပေါ့နော်အမှန်ကြီးကိုဖြုတ်ထားမယ်ဆိုရင်တော့မိမိကြိုက်တဲ့ခွေရည်အတွက်ကိုပေးလို့ရတယ်ပေါ့နော် number out ကိုပြီးပေးလို့ရတယ်ကြည့်လို့အမှန်ကြီးချစ်ထားမယ်ဆိုရင်တော့သူကဒီတစ်ခုတည်းကိုပဲဘန်းလို့ရမယ်ဆိုတော့အဲ့တော့ဒီမှာဒီဘန်းဆိုတာလေးနှိပ်လိုက်ပြီဆိုလို့ရှိရင်သူကဒီအခွေတဲကိုဘန်းထည့်သွားမှာဖြစ်ပါတယ်ကျွန်တော်တို့ဒီမှာဘန်းဆိုတာနှိပ်လိုက်တဲ့အခါမှာဒီပုံစံလေးတိုင်းသူကအခွေတဲကိုဘန်းသွားမှာဖြစ်ပါတယ်နော်ဒါဆိုရင်ကျွန်တော်တို့ rise speed ကြာပုံမှန်တိုင်းပေါင်းအောင်မယ်ဒီခါလေးကျရင်ကျွန်တော်တို့ error ရှိတဲ့နေရာမှာဒီစာဒီကွက်လေးမှာကျွန်တော်တို့အနီအောင်စာတန်းလေးတွေနဲ့ပြတ်တတ်ပါတယ်ဒါဆိုလို့ရှိရင်တော့ကျွန်တော်တို့အခွေပန်းလိုက်တဲ့ခွေမှာအာ error တစ်ခုခုပါသွားပြီပေါ့နော်ဒီလို error မျိုးရှိရင်တော့ကျွန်တော်တို့ဒီခွေကိုမိခွေကိုပြန်ပြီးတော့စစ်ဆေးရမှာဖြစ်ပါတယ် ban browser complete ဆိုတာပြတ်သွားပြီဆိုရင်တော့ဒါခွေပန်းလို့ပြီးသွားပါပြီဒီ drive ကနေပြီးတော့အခွေထွက်လာပါမှာเนาะအခွေထွက်လာမယ်ဆိုလို့ရှိရင်ဒါ okay ပြီးသွားပါပြီเนาะဒါ okay ကိုနှိပ်လိုက်ရင်ပြီးသွားပြီပေါ့เนาะပြီးရင်တော့ဒီ new software လေးကိုပြန်ပိတ်လိုက်လို့ရပါပြီเนาะပြီးရင်ကျွန်တော်တို့အခွေကို drive ကနေပြီးတော့ပြန်ပြီးတော့ထည့်လိုက်မယ်ပေါ့เนาะထည့်ပြီးတော့ပြန်ဖွင့်ကြည့်ပါမယ်ပြန်ဖွင့်ကြည့်မယ်ဆိုရင်တော့ကျွန်တော်တို့ main computer ထဲကိုဝင်မယ် main computer ထဲမှာကျွန်တော်တို့ဒီမှာ
DVD drive ကျွန်တော်တို့တက်စင်လာတဲ့ DVD RW drive ကိုကျွန်တော်တို့ဖွင့်ရမှာဖြစ်ပါတယ်ဒီမှာเนาะဒါ DVD drive ဆိုပြီးတော့ DVD RW drive ပေါ့เนาะဒါလေးကိုကျွန်တော်တို့ double click နှိပ်ပြီးဖွင့်လိုက်မယ်ဆိုရင်ကျွန်တော်တို့ခုနကြီး serial ကိုထည့်လိုက်တဲ့ data တွေကိုတွေ့မြင်ရမှာဖြစ်ပါတယ်ဒီဒါ data တွေဘယ်လိုထည့်ရလဲဆိုတာနားလည်မယ်လို့ထင်ပါတယ်နောက်ထပ် video လေးမှာတော့ကျွန်တော်ဒီ music တွေဘယ်လိုထည့်ရမယ် audio တွေဘယ်လိုဘန်းရမယ် video တွေဘယ်လိုဘန်းရမယ်ဆိုတာကို share လုပ်ပေးမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ရဲ့ဗီဒီယိုလေးကိုဒီမှာပဲဆုံးသတ်လိုက်ပါမယ်ခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်